NCDC မြန်မာကျူဆိုပါတယ်ခုတစ်ပတ်ပြောပြချင်တဲ့အကြောင်းအရာတော့ကျွန်တော်တို့ဒီကွန်နမှာရှုံးမဲ့တိုင်းလာတဲ့ data လေးတွေကိုကိုလိုချင်တဲ့ animation မှန်အောင်ဘယ်လိုပြောင်းရလဲပေါ့နော်အဲ့ဒါဆိုတော့ chicken အပြင်ကျွန်တော်တို့စဉ်းစားကြည့်ရစီမယ်နော်exam မှာကျွန်တော်တို့ဒီ quarter check different ကိုပေါင်းလုပ်ပြီးတော့ရောင်းရမယ်နောက်တစ်နည်းအားဖြင့် AutoCAD မှာ CBD မှာထည့်ပြီးတော့အဲ့ဒီဟာကိုquarter check ပမာဏအတိုင်းအထက်အောင်ရွှေ့ပြောင်းမှုလုပ်လို့ပေါ့နော် move သုံးပြီးတော့ coordinate ကိုရွေးစေပဲကျွန်တော်တို့ဒီစက်တန်ဖို့ပဲ move လုပ်မှာပေါ့စက်တာတိုင်းအားရရှိရပြီးသွားရင်နောက်ဆုံးဒီ CBD မှာပါတဲ့ Datum ဆိုတဲ့လောက်ဆောင်ချက်လေးလည်းတစ်ခုရှိပါတယ်အဲဆိုတော့ I need 3နည်းလေးကိုကျွန်တော်ဒီမှာခုတစ်ပတ်ပြောပြချင်ပါတယ်အဲဆိုတော့အများစုကတော့ဒီ move ရှင်နေဒီ Excel မှာပေါင်းလို့မျိုးတော့ဒီတာဖြစ်ပါလိမ့်မယ်တော်တော်လည်းခုမှစလေးမှာနေစားစားတွေအတွက်ဆိုရင်လည်းအဆင်ပြေအောင်ဒါလေးကိုပြန်ပြီးတော့ပြသပြရမယ်အခုဒီ SM26 ဆိုတဲ့ Excel file မှာကျွန်တော်ဒီမှာ000နဲ့ရှင်းပြီးတော့တိုင်းလာတဲ့ data တွေ့ပါလိမ့်မယ်အဲဆိုတော့ဒါက code station စက်ထိုင်တဲ့နေရာကို000နဲ့ထားပြီးတော့တိုင်းလာတယ်ပေါ့နော်အဲဆိုတော့ကျွန်တော် budget တွေဆိုရင်ပေါင်းနေအောင်လုပ်ပြီးတော့တွေ့နေတယ်အဲဆိုကျွန်တော်တို့ကဒီတကယ် elevation မှာကျွန်တော်တို့ဒီမှာ300ပဲဆိုတော့เนาะအဲဆို300ဆိုတဲ့နေရာရအောင်ကျွန်တော်တို့ကဒီ300ဆိုတဲ့တန်ဖိုးကိုရရှိအောင်ပါအကုန်လုံးစက်တန်ဖိုးတွေအကုန်လုံးကျွန်တော်တို့က300လိုက်ပေါင်းမှာပြီးတော့မှဒီ AutoCAD ထဲကိုပြန်ပို့လိုက်လို့ရတယ်ပေါ့နော်အဲဆိုတော့ကျွန်တော်ဒီမှာဒီ column တစ်ခုပဲ300ပေါင်းလိုက်ပါပေါ့နော်300ထပ်ပေါင်းလိုက်မှာဆိုတော့300ပြီးတော့နောက်တော့မှကျွန်တော်မြာချင်းထည့်ပြီးဒီ share column ပေါင်းနောက်က300ပေါ့နော်ပေါင်းမှတန်ဖို့ပြီးသွားရင်ကျွန်တော်ဒီကောင်ကိုအောက်လျှောက်ချလိုက်မယ်တော့မို့ဒီအဖော်မူလာမှာကျွန်တော်တို့ကအဖွားနေရာမှာ300ကျော်ပဲဒါဆိုကျွန်တော်တို့ကတခါထပ်ဆွဲချလိုက်ရင်အကုန်လုံးပြောင်းပြီးတော့နော်အဲဆိုတော့ဒါကကျွန်တော်တို့ဒီ elevation ရခဲ့ပြီပေါ့နော်အဲဆိုတော့ဒီမှာအဲ့ဒါကိုဒီ AutoCAD ထဲကိုကျွန်တော်ထည့်လိုက်တယ်ပါလို့နော် point creation ကနေပြီးတော့ဒီဘက်က point နေပြီကျွန်တော်တို့ထည့်လိုက်ပါမယ်ဒီကနေစစ်နေပေါ့နော်အဲဆိုတော့ကျွန်တော်တို့ကdocument SM26 ဆိုတာလေးကိုကျွန်တော်တို့ခေါ်ထည့်လိုက်နော်Wi-Fi ကဒီမှာကျွန်တော်တို့ဖွင့်လက်ဆက်ဆိုတော့သူကမသိဘူးလို့ပြောနေเนาะအဲဒါဆိုတော့ဒီဟာကိုကျွန်တော် file save စနေနဲ့နာမည်တစ်ခုနဲ့ပြောင်းပေးလိုက်မယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဒီမှာပြန်ပြီးစစ်နဲ့ပြန်သွားယူเนาะအဲဆိုရင်ဒီမှာမှန်ကန်ကန်လုံးတွေ့ရတယ်အဲဆိုကျွန်တော်တို့ကဒီ Excel file CSV file ကို Excel မှာဖွင့်နေပို့လို့မလို့ဆိုရင်အဲပြရတယ်ဆိုတော့ဒီမှာသိရှိသွားမှာเนาะအဲ့လိုမျိုးဖြစ်ခဲ့ရင် CSV file လေးကိုပိတ်ပြီးတော့မှပြန်ပြီးတော့ထုတ်ကြည့်ပါဒါကောင်းလုံးပါလိမ့်မယ်အဲဆိုတော့ဒါကိုပို့လို့လိုက်ပေါ့နော်
ဆိုကျွန်တော်ဒီမှာ point နေရလာပြီအဲဆိုဒီ point နေအကုန်လုံးကိုကျွန်တော်တို့ကဒီသူ elevation မှန်ရအောင်ဆိုရင် move လုပ်မှာပေါ့နော်အဲဆိုတော့ move command လိုက်မယ် under ဆို move command လိုက်မယ်ပြီးသွားရင်ဒါတွေအကုန်လုံးကို select ပြလိုက်မယ်ပြီးသွားရင်ကျွန်တော် under တစ်ချက်ခေါက်မှာပေါ့နော် base point ကကျွန်တော်မာယူရဲဆိုတော့ကိုခုရှိနေတဲ့ point 0.0 မာယူမှာပေါ့နော်အဲဆို 0.0 မာယူမယ် elevation point ကိုကျတော့ကိုရွှေ့ချင်တဲ့ point ဘယ်လောက်လောက်လဲ 0.0 300ကိုအဲ့လိုနဲ့ elevation ကိုယူပြီးတော့ရွှေ့လိုက်အဲ့ဒါဆိုကျွန်တော်တို့ရဲ့ point တွေကိုတစ်ချက်လိုက် point တွေကအကုန်လုံး300ပေါင်းလို့တွေ့ရနော်ကျွန်တော် select လုပ်ရတဲ့မှာပါတဲ့ point တချို့ကျန်နေတယ်ဒီမှာပေါ့နော်စောနာကျွန်တော် move လုပ်လိုက်တဲ့မှာပါတယ် point အဲဆိုဒီဟာကိုပြန်ပြီးတော့လုပ်လိုက်နော် move enter select လိုက်မယ်ပြီးရင် enter တစ်ချက်ခေါက်မယ် base point က 0.0 ထားမယ် enter တစ်ချက်ခေါက်မယ်ပြီးသွားရင် destination point က 0.0 လို့ကျွန်တော် elevation point 300ကိုပေါင်းလို့နော်ဟုတ်ပြီအဲဆိုရင်တော့အကုန်လုံးပါသွားတော့မှာပဲ elevation ကိုကြည့်လိုက်နော် property point list elevation မှာကြည့်လိုက်မယ်အဲဆိုတော့6ကနေတော့300အကုန်လုံးပါသွားပြီပေါ့နော်အဲဆိုဒီဟာလေးကိုကျွန်တော်တို့ elevation ပဲဆိုရင်ဒီလို move command နဲ့ပြောင်းလို့ရတယ်အဲဆိုတော့ဒီမှာကျွန်တော်တို့ဆက်ပြီးတော့ပြောပြမယ်ဒီတန်းကြောင်းလေးကိုကျွန်တော်ဒါလေးကိုတိုက်ပြီးတော့ဆက်ရအောင်အဲဆိုဒီ point တွေကိုဒီ scope point နဲ့ထုတ်လိုက်မယ်ဘယ်တဲ့ကိုထုတ်လဲဆောနာကျွန်တော်တို့ဒီနေရာမှာပဲပြန်ထုတ်လိုက်ပါနော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်သွားကြည့်မယ်ဟုတ်ကားဆိုရင်ဒီမှာကျွန်တော်ရလာတဲ့ data file လေးရှိနော်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ဒီမှာစောနာကျွန်တော်ပေါင်းလို့လုပ်ထားတဲ့ဟာနဲ့တူတွေ့ကြည့်နော်အဲဆိုဒီမှာတော့1 306 တော့300 0.0 ကတော့300ပေါ့နော်အဲဆိုဒီမှာခဏန်းကကျွန်တော်တို့ငယ်စဉ်ကြည့်လိုက်ထားရရပေါ့အဲဆိုဒီဘက်က point ကိုကျွန်တော်တို့ကြည့်လိုက်မယ်နော်ဒါကို select လုပ်ပြီးတော့ sort from smallest to largest ပေါ့နော်ဟုတ်ပြီအဲဆိုဒီမှာ from smallest to largest ကျွန်တော်တို့ဒီမှာခဏကြည့်ရနေလိုက်စီမီသွားပြီနော်အဲဆိုကျွန်တော်တို့ဒီ data တွေကိုပါပြီးတော့sorry view မှာနော် view မှာကျွန်တော် side by side ဆက်လိုက်မယ်
Okay, as of the mat, Tonya Chatama, the Koton, Tonga Chatama, the Koton, the Mapon Sanga, Nasanga, Neku, Tonya, Chatonyanga, Bagan Sanga, Neku, Tonya Chatonyanga, Lize, Nekunga Tonyanga, Kon, Lize, Nekunga Tonyanga, Kon, Nasa Tonya de Chatonto. Tonya de Chatonto, Dunia Diamo, Kunaseko, Neku Chatonto shit, Neku Chatonto shit, Tia 00 Tonya, no? As a Dini, young Yamaya, Sindian, Bonon, Gulong Father. As a Noruadia, William Bashin, and Young, as a Diga Jojin, Tita Mayo, as a Morifying fine, fine, Morifying wine, Morifying by Nama, Details, I did general. Pamana, Popia, Widening, do show, no? The detail original detail as a changing elevation or reference of your as a general reference how no chain original loud chain as Muna detail down to Sona Tonya Mina Tonya can no be as a Mina and I call it. As a general, all point, right top of your body check. Finally, as we imagine to move elevation of our point 000 parliament, the 0.00 as well. General. Sit direction, move low sound check. I low sound check, don't reach no son. It answer functionally don't do sound as a point is that can as a Jeromia, the weather giant, you don't do my Jobia Put Janga, Nico Chopiasi, not about the Malay, Janga, celebrity, some tissue chapo, Pico, the Janga, Mido, Joshi, Tomo, moving a Joshi, like and share the champion, Nijab with Ayakamare. A detail where a million push not Groyne elevation of the change young and Shibati, General Yakima, Tolam, Danded, fit to finish the Nane, now that goes there. The purpose is morally loaded project, not little project, I think anima, tea, assuming dynamic, Groyne, Myanmar, Janle, don't be a power. When you finish Diga Bam, the purpose is creating don't be little more project in Male, not Yale to Pitavare, I read the fellowship of Varestini, Titanani, Jackie on Paris, Rao, Tipito Jalo, Along Tissue Picker, Jesus to Shivare, not by Jama, no?